General window 11 ko general run durkin attitude lopcd opcd ma thedwin ya ma general tbn lo khor trust platform mo ju ko general chaw lwin bi do thedwin ni ma general user de atwa athong win zone ne alwet ku zone do nilan ko general yi che tha pare khmya ဟုတ်ကဲ့ပါကျွန်တော်တို့ဒီနေ့ knowledge span community training ကဖော်ပြမဲ့တင်ငယ်ဆက်ကတော့ကျွန်တော်တို့ code to tutorial เนาะဒီမှာ process code to tutorial run to kit မှာကျွန်တော်တို့ window 11တင်ပါပါเนาะ window 11တင်ခြင်းတင်ငယ်ဆက်ဖြစ်ပါတယ်เนาะ header ကိုကြည့်လိုက်ပါ header ကိုကျွန်တော်တို့90အနေနဲ့တင်ပါမယ် okay အဲ့တော့အဲ့ဒီအပြင်တင်တာတော့ဟုတ်ပါပြီ code to tutorial မှာလည်းတင်တယ်ကျွန်တော်တို့ဟိုမှာလည်းကျွန်တော် code to tutorial မှာလည်းတင်တယ်window 11တင်နေပြောတော့ဗောနော်အဲ့ဒါမှာ window 11တင်မှာဒီမှာတော့အများကြီးရှိပါတယ်เนาะအခက်အခဲတွေအများကြီးရှိပါအဲ့ဒီအခက်အခဲတွေကိုကျွန်တော်ကရှင်းတော့မှာဖြစ်ပါတယ်เนาะ okay ပါဟုတ်ကဲ့ပါဒါကတော့ window စတင်နေပြီ window တင်မှုတင်နေရတော့သိပါနော် Facebook ကျွန်တော်တို့ CD DVD နဲ့ထားရလို့အမျိုးခုနောက်ပိုင်းတော့ DVD မသုံးကြတာများပါပြီဘာကြောင့်လဲဆိုတော့ file set window file set တွေကလည်းကြီးလာတယ်ဟုတ်နော် window file set တွေကများလာ official ပြောရင်ပေါ့များလာပေါ့နော် official ဆိုရင်လည်းများလာပြီနော်အဲ့တော့ pre activated တွေကတော့ကျွန်တော်တို့မများ okay ဒီအမားလေးပါနော်ကျွန်တော် system threat exception not handle ဆိုတဲ့အမားလေးကိုဥစွာပထမကျွန်တော်တို့ဖြည့်ရှင်းရပါတယ်okay เนาะဟုတ်ပြီအဲ့ဒီဟာအပြင်ကျွန်တော်ကအခုအရင်တော့ဆို window တက်မှာဆိုကြုံနေကြအများကြုံနေကြ MBR GPT အမှားပါเนาะအဲ့ဒီအမှားအပြင်ကျွန်တော်တို့ကနောက်ထပ်အခု system PC cannot run ဆိုတဲ့အမှားပါတဲ့ window 11မှာဆိုရင်စက်နေနေမှာဆိုရင် OPC တွေမှာဆိုမရတဲ့အမှားကိုကျွန်တော်ကဖော်ပြမှာနှစ်ခုဖြစ်ပါတယ်အရင်ဥစွာပထမတော့ကျွန်တော်တို့ system ကျွန်တော်တို့system threat exception ကိုကျွန်တော်အရင်ဆုံးရှင်းပြမယ်เนาะ okay ဆိုတော့က what is threat exception not handle ကိုပြောလို့မရချင်းမြောင်းလဲဘာလဲပေါ့ the system threat လမ်းကြောင်းနေ exception ကျွန်တော်တို့ not handle ပြောင်းလို့မရတဲ့ change error အမှားအနေနဲ့ usually အမြဲတမ်းအားဖြင့် indicated ညွှန်ပြတယ်အဲ့ဒီကောင်နဲ့ဘာညွှန်ပြတာလဲ the system threat လမ်းကြောင်းတွေကထုတ်လုပ်ပေးတယ် generate ထုတ်ပေး exception ချွင်းချက်ဘယ်လိုအမှားတွေလဲ the error handler does not get ဟဲ့လမ်းကြောင်းကိုဖမ်းမိလို့မရဘူးဆိုပြီးတော့ error အမှားထုတ်ပေးပါတယ် that is exception very အမျိုးမျိုးရှိပါတယ်ချွင်းချက်ကမျိုးမျိုးရှိပါတယ် but the what is စာတိန်တေးကြတဲ့အကြောင်းအရာ that usually cause ဖြစ်ပွားတဲ့ incomplete driver မတလျော်တဲ့ driver မကိုက်ညီတော့ driver system incomplete system မကိုက်ညီတာ memory conflict memory တိုက်နေတာတွေเนาะ RU ဆိုရင် hardware တွေ hardware device တွေပေါ့တခုခု graphic card ပဲဖြစ်ဖြစ် memory card ပဲဖြစ်ဖြစ်ဘာပဲဖြစ် sound card တွေပဲဖြစ်ဖြစ်เนาะဒါမျိုးတွေကိုတိုက်နေတယ်လို့ပြောတာဖြစ်ပါတယ်เนาะအဲ့ဒီအပြင်ခုနတော့က chapter မှာကျွန်တော်တို့ that PC cannot run လဲဖော်ပြပေးမှာဖြစ်ပါတယ်ခင်ဗျာokay အဲ့တော့ကျွန်တော်တို့စတင်ပြီเนาะကျွန်တော် Windows 11တင်ဖို့အတွက်ဒီမှာက run 2kit เนาะ2048 processor go to jure ကိုပေါ့เนาะ okay အဲ့တော့ကျွန်တော်စတင်ပြီ Windows 11စတင်ပြီးတော့တင်ပါပြီ okay เนาะဒီစနစ်တော့လိုက်မကြည့်ပါနဲ့ဒီစနစ်ကကျွန်တော်တို့ boot day ပဲတစ်ပတ်က DVD ဖြစ်မယ် boot day ပဲတစ်ပတ်ကကျွန်တော်တို့ CD USB ဖြစ်မယ်เนาะအဲ့တော့မိမိ boot day ပဲထားဖို့ထားနေတော့သိမြင်ထင်ပါတယ်เนาะ okay အဲ့တော့ဒီနေ့ကနေစတင်ပြီးတော့လေ့လာမှတ်သားဖို့လိုပါတယ်။ Okay Windows ကိုလည်းခဏခဏတင်ကြည့်ပါ။ Windows ကိုလည်းခဏခဏတင်မှသာလေရင်ဒီနေ့ဒီနေရာမှာဒီအချိန်လေးမှာဒီပုံစံလေးမှာအခက်အခဲတွေ့မယ်။နောက်တစ်ခါတင်ရင်ဒီပြနေရာမှာအခက်အခဲကြုံမှာဖြစ်ပါတယ်နော်။ဒီပြနေရာဒီပြဆက်ပါနော်။နေရာတွေဆိုဆက်တွေကိုပြောတာပါနော်။အဲ့လိုမျိုးဖြစ်တော့အချိန်လေးဆိုတာလေမိမိတင်တဲ့အချိန်နဲ့ Windows up to date မထွက်သေးတဲ့အချိန်ဒါမျိုးတွေပေါ့နော်။အများကြီးရှိပါတယ်။ Windows တင်တာလည်းမလွယ်ပါဘူးတကယ်တမ်းကြာရင်တော့ဟုတ်ကဲ့ပါ။ Okay ဒီနာက language ရွှေတွေ pause ပါပြီးတော့ install now ရောက်ပါပြီเนาะ install now နှိပ်လိုက်ပါတယ်ကျွန်တော် okay ဒီမှာကျွန်တော်ခုနပြောရတဲ့ပဲเนาะတကယ်တမ်း Windows ခဏခဏတင်မှသာလေ Windows တင်တာလေးကိုကျွန်တော်တို့ကအခြေခံကြကြအနေနဲ့တဖြည်းဖြည်းနဲ့နားလည်သဘောပေါက်အောင်ဖြစ်ပါတယ်ဟုတ်ပါတယ်မှန်ပါတယ် Windows တင်တာတော့တကယ်တမ်းပြောစရာမလိုအောင်တော့set တွေရောကျွန်တော် boot တွေပဲတစ်ပတ်တွေရောနီးစနစ်ကြကြလုတ်သွားမယ်ဆိုရင်တော့တကယ်ကိုမကြုံပါဘူးเนาะအများကြီးပါမကြုံတော့ပါဘူး okay ပါเนาะကျွန်တော်ပြောတာ okay ဒါဆိုဒါတော့ license key ထည့်ဖို့အတွက်ဖြစ်ပါတယ် under hub မရှိတဲ့အတွက်ကျွန်တော်တို့က license key under hub လို့ကျွန်တော်ရေးလိုက်ပါတယ် okay ပြီးတော့ home နဲ့ education မှာဘာတွေ
ကွာချလဲဆိုတော့ home ကတော့တချို့ကြတော့လဲgroup policy မှာပါတာဘူးတချို့ကြတော့ service တွေပေးထားတတ်တယ်နော် education ကတော့နည်းနည်းသူ့ထက်တော့နည်းနည်းလေးတာပါတယ်ဒါတို့တော့ကျွန်တော်က provide ယူပါတယ်နော်ကျွန်တော်က provide သွင်းမှာဖြစ်တဲ့အတွက် provide ယူပါတယ် okay ပြီးတော့ next ပေါ့ okay ဒီနေရာမှာပေါ်လာပါပြီ this PC cannot run Windows 11ဒီဆက်ကကျွန်တော် Windows 11တင်လို့မရဘူးလို့ပြောပါတယ် okay ဒါကတော့ရှင်းရှင်းလေးပါ the PC does not minimum requirement မလို့เนาะ okay အဲ့တော့ကျွန်တော်က back ကိုပြန်ထွက်ပါတယ်နော်ဒီနေရာမှာဖြစ်ရှင်းနည်းတွေအများကြီးရှိပါတချို့ကြတော့ဒီနေရာတွေမှာဖြစ်ရှင်းတယ်တချို့ကြတော့ဒီနေရာမှာဖြစ်ရှင်းတယ် okay ဒါတွေက walkie ဖြစ်တဲ့ set တွေဖြစ်ပါတယ် walkie မဖြစ်တဲ့ set လည်းမဖြစ်ပါဘူးเนาะတချို့ကြတော့ ISO တွေကကျွန်တော် pre-activated ISO တွေဖြစ်တတ်ပါတယ်เนาะ okay ဒါပေမဲ့တကယ့်ကို ISO စစ် Microsoft Office ကစစ်ဆိုရင်တော့ဒီ install now နေရာမှာနှိပ်ရပါမယ်ဟုတ်ပြီဒီနေ့မှာ install now မှာထုံးစံတဲ့ MBR GPT ပြောင်းတဲ့ပုံစံနဲ့ရှင်းတဲ့ F10 နှိပ်ရပါတယ် okay ဒီမှာတချို့အမေးများတဲ့မိကွန်ကကျမတို့ shift F10 နှိပ်မရဘူးဆိုရင် hotkey ကိုဖွင့်သွားပါ bounce ထဲမှာမှတ်ထားပါ bounce ထဲမှာပါ hotkey ကိုဖွင့်လိုက်ပါ hotkey ကိုကျမတို့ကဖွင့်လို့ရပါတယ်ဖွင့်ပြီးပါတယ်သို့တော်ညာလည်းမရပါဘူးနှိပ်လို့မရဘူးဆိုရင်တချို့ set တွေကြတော့လေ shift နဲ့ function နဲ့ F10 နဲ့ယခုလိုပဲတက်လာပါတယ်နှိပ်လိုက်ပါเนาะ okay အဲ့ဒါဆိုရင်ကျွန်တော်တို့ကဒီနေရာမှာ2မျိုးရှိပါတယ်ဆက်ပြီးတော့ကြည့်လိုက်ကြပါ